Alo mingla ba di ne ka ro September se le ye ne inga ne phit par de uposa phit tin kan sa kaung sin ya ro amu do au myin chin mission accomplish phit par de su taung ya au kaung kin mon nai shi do mo do chan nau do ipha yoma khan ji tong ko chi do ka ke tin chin di yong ji do tu dai de phit par lu dai de phit chaung ko chan nau ti shi lak khan bi Yona Gedo Tatana Puna Boyan, County Chapiro Muba, Credo in Amado, Absin Sutan by Pa, Amen. General Nenaway Mule Suraha, E. De La Time Bima Shide, Mule De Yuade Net, Nanshe Mesoe, Emadama Gide Mule Sura Duyade, Yona Akanyi Doma, Domye Kayi Shaoyade, Mule Sura Go, Popiata Bade. General Nere, Yona Akany Dong at Tikane said, ကြည့်လိုက်တဲ့အခါမှာယောနအနေနဲ့နေ့နှစ်မျိုးဝေမျိုးကိုရောက်လာပြီနေ့နှစ်ဝေမျိုးကိုရောက်လာပြီးတော့ဘုရားခိုင်းတဲ့အတိုင်းပဲသူ့အနေနဲ့ဒီတရားဟောတယ်သူဟောတဲ့တရားပါလဲဆိုတော့တင်းတော့အနေနဲ့နော်နောင်တရပါပြောင်းလဲပါမဟုတ်ရင်ရက်၄၀အတွင်းမှာဘုရားကနေ့နှစ်ဝေမျိုးကိုမိအဖြစ်ဖြစ်စီမယ်ဆိုတာဖြစ်ပါတယ် ตัวเนเน่ล้านชอบเยดีเตียโกฮ้อเดล้านชอบเยดีเตียโกฮ้อပြီးတော့နေ့နှစ်ဝေမြို့မှာတရားဟောတာ၃ရက်ကြာတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရသူတရားဟောလိုက်တဲ့ခါမှာယောနထင်ထားသလိုမဟုတ်ပဲねဒီရှင်ဘုရင်ကိုယ်တိုင်ကအစတိုင်းသူပြည်သားအားလုံးဟာယောနရဲ့တရားအချက်ကိုယုံကြည်တယ်ယောနရဲ့တရားအချက်ကိုလက်ခံတယ်ဆိုတာတွေ့ရတယ်ရှင်ဘုရင်ကိုယ်တိုင်ဥဆောင်ပြီးတော့ ဘယ်လိုကျင်냐လဲဆိုတော့ငါရဲ့နိုင်ငံမှာရှိတဲ့လူအကြီးဆုံးမှစပြီးအငယ်ဆုံးယခုချိန်အစပြီးတော့အစာရှောင်ရမယ်ပြီးတော့ဆုတောင်းရမယ်ပြီးတော့မိမိအဖြစ်ကိုနောင်တရမယ်ရရမယ်မကောင်းမှုကိုရှောင်ရမယ်နော်မကောင်းတဲ့အကျင့်ကိုရှောင်ရမယ်လူမကပဲねနော်မိမိတရိစံပါဒီအစာရှောင်ရမယ်ရေရှောင်ပြီးတော့ ဒီစုတောင်းရမယ်ဆိုပြီးတော့အမိန်ထုတ်တယ်ဆိုတာတွေ့ရရှင်ဘုရင်ကြီးကအမိန်ထုတ်ရုံမကပဲသူ့ကိုယ်တိုင်နန်းတော်ဘောကဆင်းပြီးတော့မြေကြီးပေါ်မှာပြထဲမှာရှော်တင်အဝတ်ဝတ်ပြီးတော့ဒီအစာရှောင်တယ်စုတောင်းတယ်နောင်တရတယ်ဆိုတာကျွန်တော်အနေနဲ့ဒီနေရာမှာကျွန်တော်တို့တွေ့နိုင်ပါတယ် ကျွန်တော်ဆက်လက်ပြီးကြည့်မယ်ဆိုရင်အရှိတိုင်းနိုင်ငံမှာเนาะဒီလိုမျိုးဘာသာရေးပြုတ်ပြင်ပြောင်းလဲမှုတစ်ခုခုပြုတ်လုပ်တဲ့ကာမှာရှင်ဘုရင်ကြီးကိုယ်တိုင်ဥဆောင်ပြီးတော့ကြီးညာတယ်ရှင်ဘုရင်ကြီးကိုယ်တိုင်ဥဆောင်ပြီးတော့အစာရှောင်ရမယ်ဆိုရင်အစာရှောင်တယ်ဆုတောင်းရမယ်ဆိုရင်ဆုတောင်းတယ်ဆိုတာတွေ့ရသူတို့အနေနဲ့အစာရှောင်ရုံမကပဲဆုတောင်းရုံမကပဲမိမိတို့အဖြစ်ကိုန
ဒါပေမဲ့အကျင့်ဆိုးတွေကိုရပ်ပြီးတော့ပြောင်းလဲသွားတဲ့အခါမှာဘုရားကသူတို့ဆုတောင်းတန်ကိုနာညောင်းတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရ။ရောနာရဲ့တရားချက်ကတော့တူတူလေးပဲ။နော်။နောင်တရပါပြောင်းလဲပါမို့ရရပ်ပေါင်း 40 ဒဝိညာဉ်တော်ပါတဲ့အတွက်ကြောင့်တန်ရှင်သောဝိညာဉ်တော်ကိုယ်ရဲ့အတွက်ကြောင့်ရှင်ဘိမ္မာစပြီးတိုင်းတူပြီးတော့အားလုံးဟာစိတ်နှလုံးတို့ထိပ်ပြီးတော့ရောနာရဲ့တရားကိုလက်ခံပြီးတော့နောင်တရတဲ့အစာရှောင်တဲ့ဆုတောင်းတယ်ရှင်ဘိဂျီကပြောလဲဆိုတော့ငါတို့အစာရှောင်ပြီးတော့ငါတို့ဆုတောင်းပြီးတော့ငါတို့နှိမ်ချပြီးတော့ငါတို့ပြောင်းလဲရင်ဖရာအနေနဲ့နော် ငါတို့ကိုဖြစ်စည်းမဲ့ကိစ္စကိုနောင်တရလိုက်မယ်ဆိုပြီးတော့သူတို့အနေနဲ့အေးဒီလာတည်းရဲ့ဖရာဟာနော်မေတ္တာကရုဏာနဲ့ပြည့်ဝတဲ့ဖရာဖြစ်ကြောင်းသူတို့အနေနဲ့နော်တည်တယ်တည်တဲ့တိုင်းပဲသူတို့အနေနဲ့လှုပ်တဲ့ခါမှာဖရာတကယ်ဂျေဇုနဲ့ကရုဏာနဲ့နေနဝေမဖြစ်စီတော့ဘူးဆိုတာကျွန်တော်အနေနဲ့တွေ့ရတယ်ဒီနေ့မှာယောနာရဲ့အလို့ကတော့တရားဟောတာပဲဒါပေမဲ့ တန်ရှင်သောဝိညာဉ်တော်ရဲ့မဆမှုကြောင့်အောင်မြင်တယ်ဆိုတာတွေ့ရ။နေနဝေမျိုးကတော့ပြောရမယ်ဆိုရင်ဖရာရဲ့ချစ်ခြင်းမေတ္တာကိုအများကြီးအေးတေလလိုဒေလိုကြားဘူးတာမဟုတ်ဘူး။နော်။နည်းနည်းပါပါပဲကြားဘူးမယ်။ဒါပေမဲ့
ယောနကိုတန်ရဒီကဲတင်ချင်းနဲ့ဘုရားကျေးဇူးတော်ကိုတိုက်ရိုက်ကြားရတယ်တိုက်ရိုက်ငယ်ငယ်ကလေးကသွန်သင်ချင်းခံရတယ်လိုက်လျှောက်တယ်လို့ဖြစ်တယ်ဒါပေမဲ့ဒီနေရာမှာယောနတွေ့ရှိရတဲ့ချက်ကပါလေဆိုတော့ဘုရားရဲ့ချစ်ခြင်းမေတ္တာဘုရားရဲ့ကရုဏာဘုရားရဲ့ကျေးဇူးတော်ဆိုတာဂျူးစေအတွက်ပဲမဟုတ်ဘူးအေးတေလလူမျိုးဒီအတွက်ပဲမဟုတ်မဲ့တဲ့အင်္ဂလိပ်လို exclusive ဆိုတဲ့စကားလုံးသုံးထားတယ်ခွဲခြားမှုမရှိဘဲနဲ့ယုံကြည်တဲ့လူလက်ခံတဲ့လူတိုင်းအတွက်ဖြစ်တယ်ဆိုတာမြင်လာတယ်။အဲ့အတွက်ကြောင့်ဖျားစကားကိုနားထောင်တယ်တန်ရှင်သောဝိညာဉ်တော်ပါရှိမှုကြောင့်နင်းနဝေမြို့เนาะတရားဟောမယ်ယောနရဲ့တာဝန်ဟာအောင်မြင်ခြင်းနဲ့ပြီးသွားတယ်ဆိုတာတွေ့ရ။ဒီအတွက်ကြောင့်ခရစ်တော်ကြွလာဖို့အချိန်မှလည်းကျွန်တော်တို့ဖျားရဲ့ပေးတယ်ဒီတကဘာလုံးသာသနာပြန်ဖို့ကိစ္စဟာနည်းနည်းတော့ကိစ္စမဟုတ်ပေမဲ့တန်ရှင်သောဝိညာဉ်တော်ပါရှိတယ်ဆိုရင်ကျွန်တော်တို့လည်းကျွန်တော်တို့ရဲ့မစ်ရှင်အောင်မြင်မှုရရှိမှာဖြစ်ပါတယ်ဘုရားသခင်တို့ကိုကောင်းချီးချပေးပါစေအာမင်